ကျွန်တော်ကတော့ Omi TV ထဲမှာ software အရင်ပြောင်းနေပုံစံပဲဖြစ်ပါတယ်။အာဝါ။အာဝါ။အာဝါ။အိုင်မုံနင်ကြိုက်။ကိုကြိုက်တာပါလေတိလိုက်။အိုင်မုံနေတော့ပါ။အိုင်မုံစားနေတဲ့နှကန်းလို့ကြိုက်။ကျွန်တော် Omi TV မသုံးပြတာကြာပြီဗျအခြားသော reaction video လေးတွေလုပ်ပြတယ်ပေါ့ဗျာဒီကြားထဲမှာကျွန်တော်ဒါလာမေးကြတယ်ကိုစက်ကြီး Omi TV မသုံးတော့ဘူးလား Omi TV ပြန်သုံးပါကျေးဇူးတင်ပါတယ်လို့ရှမ်းမလေးတင်တယ်နော်ဟာချီငါဝေမဘာမှလုံးလို့မရတော့ဘူးကွာဘာမှလုံးလို့မရတော့ဘူးยูเนี่ยล่ะเฮ้ยฮ่าๆเอาล่ะบรอไปซะๆๆๆเอาตรงเลยว่ะโอ้ฮัลโหลย้ํามาเลยย้ํามาเลยเฮ้ย No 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 ป๊าป๋าลงดิลาพี่ต้องมาลงดิอ้าวสาวบ่ดิจ้ะโอเคเนาะเนี่ยดิกระโดดไปนะจะมาฉันแล้วป่ะดิฮัลโหลฮัลโหลโอเคฮัลโหลเบลจีเนี่ยเบลจีเนี่ยเลยคูมาโอมิดิวีซะตองนี่แหละตูดิอะหลุจ่มกูได้มะล่ะอะหลุจ่มเนี่ยได้มะล่ะใส่มะกูเนี่ยใส่ดำมาจ้าเนี่ยอะหลุผิดเองจารย์บลูผิดชินโลยามบลูลงอ่ะมะเลยเนาะအကောင်ဆုံးကြံပေးမယ်အဲ့ Omi TV application ကို delete လိုက်ပြန် delete လိုက်ပြန် delete လိုက်ပြန်အဲ့ဒါအဆမလို့ဗျာမပြောတတ်မဆိုတတ်မသုံးတတ်သေးတော့အဲ့လိုမျိုးလေးစက်ကစ်ခံနေရတာအဲ့တော့အဲ့လိုမျိုးမစက်ကစ်အောင်ကျွန်တော်တို့ဘယ်လိုဖြေရှင်းလို့ရမလဲအဲ့ဒါလေလွယ်ပါတယ်စိတ်ထဲမှာကြာနေအလိုဖြစ်ရင်နော်စိတ်မညစ်နဲ့ကျော်လူ73မှာနော်တဖြည်းဖြည်းနဲ့ရောရဲဆိုရဲနဲ့သုံးတက်သွားပြီဆိုရင်ဟိုကနော်စိတ်ချအဲ့ကဘူးဆုံးဟာ